နတ်ဆင်သူအားလုံးပဲမင်္ဂလာပါ။ Audio ပုံပိုင်းဆက်မှာကြိုဆိုပါရစေ။ပန်းဆက်လန်းစာအုပ်တိုက်ကထုတ်ဝေပြီးဆ ्याम မုံဟော်စီရေးသားထားတဲ့ဆက်ရန်ရှိသေးသည်အပိုင်း6ကိုတင်ဆက်ပေးပါတော့မယ်။တတိပြန်ရလာချိန်မှာခြေထောက်စီမှပြင်းပြသောနာကျင်မှုကြီးတစ်ခုကိုအသေးခိုက်အောင်ခံစားလိုက်ရသည်။ရဲကားတန်၊လူတန်၊စေးယုံကားအုပ်အောဆွဲတန်တို့အနားမှာစူညံနေခဲ့ပြီ။သမီးရောအရင်ဆုံးမိမိတာကသမီးကိုပါခေါင်းကိုထောင်ကြည့်လိုက်တော့တွေ့ပါပြီပုံလျက်သားလဲနေတော့ပေါင်းမိပန်းရောင်လေးနဲ့သမီးငယ်သွေးတွေအိုင်ထွန်းလို့သမီးလေးနဲ့အတန်ငယ်လှမ်းတော့နေရာတစ်ခုမှာလဲနေတာကအမျိုးသမီးတန်တစ်ခုနာကျင်မှုတွေကချမ်းသာရေးတစ်ခုလုံးအနှံ့ပထမဆုံးဆူးရသောအလင်းတန်းလေးကိုမြင်ရသည်ဖြူဖွေးသည်တောက်ပါသည်အပြင်းသည်ဘလို့မှမခံနိုင်သောကြောင့်မျက်စိတို့ကိုမိတ်ချလိုက်ရသည်အာယုန်တွေကိုပြန်စုစည်းဖို့ကြိုးစားရင်းခေါင်းတွေမတရားကိုက်ခဲလာပြန်သည်နှာခမ်းတွေတွေ့ချောင်နေသည်ရင်ထဲမှာပူနေသည်ရေတွေတဝကြီးတောက်လိုက်ခြင်းသည်သူ့ဘယ်ရောက်နေလဲသူကိုယ်တိုင်မသိသူဘယ်သူလဲချမ်းသာဟုတ်သည်သူ့နာမည်ချမ်းသာဘာဖြစ်ခဲ့တာလဲဝုန်းကနေအတန်ကြီးကြာဝုန်းကနေအတန်ကြီးပြန်ကြားရောင်ပြီးကြောထဲမှာစိမ့်တက်သွားသည်ကာဝင်ပန်းရောင်လေးတွေ့ရင်ထဲမှာသမီးစောဖြင့်ချမ်းသာအာယူပြီးထားလိုက်သည်တောက်ပတော့အလင်းတန်းကြီးကိုမြင်တွေ့လိုက်ရပြီးအတန်နေပို့ပြီးစုညံစွာကြားလာရသည်တတိယပြီလားချမ်းသာသူ့နာမည်ကိုခေါ်တန်ကြားရသည်သမီးရော Where is my daughter? Where is my family? အရင်ဆုံးမေးလိုက်မိသည်ခဏလေးဘာမှမမေးနဲ့အောင်အကုန်ပြောပြမယ်အခုမင်းလုံခြုံစိတ်ချရတဲ့စေယုံမှာရောက်နေတယ်ဘာမှမဖြစ်တော့ဘူး Okay မင်းအရင်ကန်ကောင်းခဲ့တယ်မဟုတ်ဘူးကျွန်တော်မှမိသားစုရှိတယ်သူတို့ရောချမ်းသာအတန်ကဘလုံးမထွေတို့အကုန်တည်တယ်တာဝန်ကျဆရာဝန်ကြီးလာလိမ့်မယ်သူအကုန်ရှင်းပြလိမ့်မယ်အခုရေတောက်လိုက်ပါခဏလောက်ပြန်အိတ်လိုက်ပါချမ်းသာရေကိုတဝကြီးတောက်ချပြစ်လိုက်သည်ရေမတောက်ရတာဘလောက်ကြသွားပြီလဲသူမှတ်မှတ်မိတော့ချေပတ်ဝန်းကျင်ကိုကြည်လိုက်မိသည်သူ့ကိုယ်ပေါ်မှာဝတ်ထားတာကအပြာရောင်ဝတ်စုံတခန်းလုံးကြည်နေရှင်းတတ်နေသောအပြာရောင်နုနုလေးဖြင့်စင်ရင်ထားသည်သူ့ကိုယ်မှာဆက်တွေအပြည့်ချိတ်ဆက်လို့ရင်ထဲမှာလှိုက်ဟာပြီးအင်အားမရှိသလိုမောပန်းနေခဲ့သည်စကားပြောဖို့လည်းအားမရှိပြန်အာယုန်တွေလွင့်သွားလိုက်ပြန်ဆုစည်းလိုက်လက်ဘင်းကိုလှုပ်ကြည့်သည်နာကျင်ခြင်းမရှိလက်တွေကိုလှုပ်ကြည့်သည်တစ်ဖက်ချင်းမြောက်တက်လာသည်ခြေထောက်တွေကိုလှုပ်ကြည့်သည်ခြေထောက်တစ်ဖက်မြောက်တက်လာသည်နောက်တစ်ဖက်ကိုမြောက်ကြည့်သည်လုံးဝမြောက်လို့မရလှုပ်လို့မရဒူးနာကနာကျင်သောဝေဒနာတစ်ခုကိုစူးကနေခံစားလိုက်ရသည်အိုးမြောက်လို့မရသေးဘူးလေအမျိုးသမီးအတန်တန်ကိုကြားရသည်ကိုခန္ဓာအောက်ပိုင်းခြုံထားသောဆောင်းအပားလေးကိုဖျက်ခနဲချမ်းသာဆွဲလန်လိုက်သည်ဟင်ထွက်သွားတော့အာမေရိတ်အတန်ဘယ်ဘက်ဒူးကောင်းအောင်မှာခြေထောက်မရှိတော့ပတ်တီးအထက်ထက်ဖြင့်မှန်ထားသောဒူးငုတ်စီလေးခြေထောက်ပြောလိုက်ရင်ဒိုင်းကနေမောင်အတိကျသွားခဲ့ပြန်သည်ချမ်းသာသည်ဂရင်ပေါ်မှာထိုင်လျက်အနေထားဖြင့်ဆရာဝန်ကြီးကိုစောင့်နေသည်သူ့ဘေးမှာမြမမိတ်ဆွေတချို့လည်းရောက်နေကြသည်သူတို့တွေဘာလို့ရောက်နေကြလဲစဉ်းစားလို့မရကိုချမ်းသာကောင်းကြည်လာပြီလားနေကောင်းတယ်နော်သူစကြောင်းကတငယ်ချင်းတယောက်ချမ်းသာလက်ကိုကင်ရင်မိသည်ကောင်းသာနှိပ်ပြလိုက်သည်သူဘာမှမပြောချင်းခြေထောက်တစ်ဖက်မရှိတော့တာကိုချမ်းသာသိလိုက်ရပြီပြီးတော့ဘာတွေဖြစ်ခဲ့သလဲသူစာနဲ့သမီးလေးကဘယ်ရောက်သွားပြီလဲဘာတွေဆက်လုပ်ရအောင်မလဲအတွေ့ထဲမှာရှုပ်ထွေးနေပြီးအဖြစ်မှန်ကိုရင်ဆိုင်ဖို့အတင်းထားသလောက်တကယ်တမ်းမှာအားမရှိပဲဖြစ်ရပြန်သည် Good morning ချမ်းသာဆရာဝန်နဲ့အတူလူတချို့ဝင်လာကြသည်ချမ်းသာနှုတ်ဆက်သည့်သဘောလက်တစ်ဖက်ကိုဝစ်ချေတန်းချေမြောက်ပြလိုက်သည်ဘာတွေပြောကြမှာလဲပြောစရာရှိပြောတော့လေချမ်းသာအခုက accident ဖြစ်ပြီး82နာရီခမည်းအခြေအနေကိုကျွန်တော်တို့အချိန်ပြည့်စောင့်ကြည့်နေခဲ့တယ်ခမည်းအရန်ကန်ကောင်းတယ်စိုးရိမ်စရာအခြေအနေကကျော်လွန်ခဲ့ရပြီမတော်တဆမှုမှာဘယ်ဘက်ခြေတော့အယိုးကခြေမွှဖွာလန်ကျဲဖွာလန်ကျဲထွက်သွားလို့ကျွန်တော်တို့အရေးပေါ်အခြေအနေအရဖြတ်ထုတ်လိုက်တယ်ဒါပေမဲ့တက်လာအတွင်းမှာခမားခြေတော့အတူနဲ့လမ်းပြန်လျှောက်နိုင်စေဖို့ကျွန်တော်တို့စေယုံရဲ့ rehabilitation center ပြန်လည်ကျန်းမာတန်ဆွမ်းရေးဌာနကတာဝန်ယူတယ်။ငွေကြေးပိုင်းဆိုင်ရာအတွက်ဘာမှမပူနဲ့ဒီမတော်တဆမှုဟာခမားအမားမပါဘူး။ဒါကြောင့်ဆုံးရှုံးနစ်နာမှုမှန်သမျှကိုကားကုမ္ပဏီကအစအစအရာရာတာဝန်ယူမယ်ရောကြီးပေးရမယ်။ဒါကခမားရဲ့ဝတ်လုံတော်ကြီးတွေခမားရဲ့အမှုကိစ္စကိုသူတို့ဆောင်ရွက်ပေးလိမ့်မယ်။ဆရာဝန်ကြီးကသူနဲ့အတူပါလာသောအမျိုးသားနှစ်ယောက်နဲ့မိတ်ဆက်ပေးသည်နောက်တစ်ခုကတော့ချမ်းသာခမည်းရဲ့မိသားစုချမ်းသာနားထဲမှာပစင်းရင်ခွဲတွေဝိုင်းအော်လိုက်သလိုစီကနေညံထွက်သွားသည်
จนเราดูแลวันนี้ยาวเลยขณะยังมีดาสุการอที่มาตรวจสามหมู่มาในยาด้วยแม่ส่งบ้าตัวเขยเจ้าไปเลยจนเราเกิดเต็มไปบุขวัญยิ้มยาเขยบ้าบุขณะนี้มายินดียาโรยิ้มมาไม่สวยมีอาฉันตาอนาโรวันนาจ่าดีฉันตาดีประตูกูพับไปมวยจุ้ยไล่มีดีเราไม่ตีเราเฉยก็เลยเดียวรู้ตัวใช่ในแก่ดีตัวบ้าบีแต่มีอ๋อไม่ว่าไม่ใช่จ้าเราบุเร การจะมาเล่นสาวชาดีก็ยันทานาดีมีดาสุเลยเด็กคู่เสียงเดียบเชื่อชื่นเลยบีสุกามาไม่เน็ตมีกูเยเยสเสสตับเปล่าเลยดีอภิรุตเดียดูกูเชิดเอาใหญ่ชูเปล่าเลยดีฉันได้บัวมาปัสสาวะมาไม่ชีโรเช่ตีบงจันเนตเสสเสียงแต่ในรอเลยบาดีเบชีโรมาเลยดีตุจันเนตมีผิวเปลือยซาปนากูตมีลงลุลุไล่ปูเขจัดดีเนี่ยมาตายวัยงะไม่สวยดีนั่งงานชาตาไม่สวยดีตุจารุจังงะ เจ้าตัวเจ้าหน้าดีแต่ไม่รู้เจ้าหน้าเสียเสียมาหรือมีบ้าหรือยักษ์ยูเนลูดูแต่สัญญาตาวันชีบกูเรียมยาจีลายเอาปูสังเกจารีอันนั้นก็ปริบเอาไปหุ่นได้ดอทรักกาจีมาเนมเมจีเอ็มยาวเอ็นเชกงนิจิตคุมากาจีพีดีปีนี้เต็มสุยาธาโตเนมาปีกาอัตตาต้องสังงานเนื้อเสียมาเลยเนี่ยเช้าเนื้อเยื่อต่ำมีเลยยูเดียติสมุมาแต่เห็นสารีเยื่อต่ำมีมาเลยอัตติอันเนี่ยปาลาเขบีเต็มุติงเง เต็มุเต็งเห็นเจ้าตัวบีโมเย็บกันเลยสงสารเสียยาลาเรศีลาดีเสียเสียไม่มีมือเลยเนี่ยอาตัวบ้าก็ต้องเป็นเนี่ยมาแต่จูเพื่อนยาเขดีฉันตาโก้เสียยาไหนปาตะคุมาไม่ใช่ไอ้ยาตามมาท่าตั้มมันน้องเจ็บปูมามองเขดีกูมีจีมาฉันตาโก้เปล่าอยู่เป็นเลยสุราตาจันนอดีอารมณ์อะไรเสียงวันซานิจารีฉันตาการอปากูมาเสียงวันซานัยนอเสียเทมพี่นายเอาสวยมีนี่เขดีทีนี้อาโก้ ตุกูรังก้ามามีตุกูขอตัวเขมีได้ตุจ้าก็มาตัวเชิงเก็บมือเขาละที่เอพีตัวฉันตาดีตุกูดูเป็นรถข้ามาขึ้นรถนายนอมีมือเขาเชยก็เลยเนี่ยไม่มาแล้วพอมาตุยเล่นเล่นเพียปูโซปัสสติเกียบีตุเดียวเทโกเชิดเอาตะช่างเราตาโนยู่ตัวบีฉันหาเกลอกันเดียกูเวอันอ้อยเนี่ยไม่ดีฉันตาก็เป็นเด็กกระทำบ่มา ตู้เชิดเอากลิ่งเงาสีเลยเสียงอ่ะตาวันชิดตัวเดียวก็ตู้วิเชิดก็ต้องลาไปดิฉันตาลายาแล้วเดี๋ยวเช้าอาลงอ่ะวันนี้จีกัวจ้าแล้วเชียบไปจ้าดิไม่สวยแต่ชัวก็แล้วก็ร่างกายนี้ประตูเรือนมาตีรอตู้เขาง่ายใส่จ้าในแก่บีแต่มีเนี่ยไม่มาเย็นเอาโซกี้เดะอาตัวบ่อซาปนาบ่อยินเนี่ยมาหาในดิยินเนี่ยมาหาในดิตามะก็เพราะว่าทุกคนก็เลยจีจีเพ่เลยหาแก่ยาบีทีมยูก็ ทีมโยกาฟิวเนอร์โฮมาเบอตัวว่าชูอาการอันน่าฟิวเนอร์ตัวซีเซนท่าเกบีพี่ดีฉันตาไทยเนี่ยเนี่ยท่าพี่จีนัยอาเขาหน้าคู่กูขันในเนี่ยเป็นเซนท่าเกดีอาเขาหน้าคู่กูเตตีลีฉันตาดีที่ข้าตีรอบยังเวงกูอแมนเดียตะคู่อันนี้พี่และขันอยู่ในอันตัวไม่จีจันอะไรจีกูจียามีพี่เจ้าน่าเล่และขันเกอีอีสันนี่รอตัวจะขันอากูมา ยังมาพี่ก็อยู่แล้วใช่หรือไม่พี่เลี้ยงเนี่ยป่วยยังบ่เอ็งยังพี่เลี้ยงเสียงอะไรป่วยอยู่เนี่ยเว็บพ่ออยู่แค่ที่เว็บโซ่กูยี่พี่เลี้ยงไปวันไหนจอมเอ๋พี่ว่าป้าเนี่ยมันสูไรเด้มาเก้ามุลาเก้าเนี่ยตุกูรันพี่แกมีเดียพี่ติดจริงจังต่อขันสามมือพี่อัตตาแม่นี่รอชิดดูอีกขันอากูเตช่าจีมีดีปงตัวนี้ฮารอนยังคงเลิกกับชีโล น่าจะเจ้ายังมือเลยเนี่ยแต่เจ้าตัวยาเลยง่ายไม่มาเย่กูกูตีตัวบีสุรายอ่ะตีมาตีเอล่ะแต่มีเนี่ยดูดูชีเนี่ยเนาะกูใส่ฉันตามีไปเอ็ดตุ้ยใจเอ็ดกูฉันตาจะมาดูมาตุ้ยใจกูล่าสุดจะไปทำอะไรเนาะเจ้าง่ะตุ้ยใจไม่สวยเนี่ยมาเมื่อตุ้ยเรื่อยเฉยดีตุ้ยวันวันไปจ้าลูกบ้าจีน่าไปเลยเจ้าตัวมาเลยสุดอ่ะสกัดตีเป็นเลยเป็นมาเจ้าสูบีทั้งหมดละ ตุลกาเวกูสกันฮาร์โรตุซาตั้งเงี้ยเจมาเลยอีแล้วกูเว่พี่เนี่ยไล่ไม่ดีแต่มีกาเลยเขาเงี้ยพิวเลวเวลุแต่มีเอ็ดเวสโซอีสันนี่ดอมยันนาดีฉันตาโก้เช่าแล้วนี่ดูข้าซายาดีพี่เว่พิวเลวขอตัวอะไรไม่มีกาไม่ตัวบุลุพี่เกเรเลยฮักบาร์เลยแต่มีเอ็ดพี่มาตัวเลยพี่แต่มีเนี่ยไม่มีกูเตะถึงกูปูเกล่ะแต่มีเอลังเลยตุยไล่ยาดอมะฉันตาสิกาวันเป็นเนี่ยใช่ตันยิทว่าลาดีตุบลูมาไม่ใช่ไหนนอไป ตมีกูตนาไรดาตุเต้เจ้าตัวมาเวตุเต้หน้าเจนนี่แกมาเวตมีเนี่ยไม่มากูอาการอาการอะไรกูยังไรยาดาที่ใช้นักสงเพียรมาวะอภิได้นักเสกควายควายไรยาดามาวะที่ยับปีนักยัดดีตุเดียวเทพว่ากูเป็นลูกพี่ตันตัวยามาบาลีน่าจะมูรีน่าวได้ยี่ดีเนล่าฉันตายสิเทมาอัดด้วยปองสงเพียชาชาเลนิแครีแป้นวีมาตองบุญยาบุมา
ตั้งสิบีตั้งสิตั้งเช้าบีตั้งเช้ายาวลาจารีอ่าลาวโง่ยี่ช้าบ่ตัวเต็งใจโน่ตัวยาลันเดชอว์การันยีก้าอพีตัวยี่ยี่เนี่ยตั้มีเนี่ยอเมตันยาเรโก้โฮเบติเบยูนันจามียูคลิดัสเป็นยี่ยูคลิดัสเป็นยี่ตั้งเป็นยี่เชียนมาติดตั้งตันเลยบ่อันนั้นมาฮิกันยี่สิ่งตั้มีเช่ดอเป็นงานลาลาจีรีอินรียาคุกันยี่จารีตั้มีเรื่องยาโก้ตัวพ่อจามาบ่ สมัยนี้เราไม่เข้าใจบ่ก็ลาป่าเราติดเป็นแฟนเมนูเนี่ยวิญญาณของยงซานนี่เนาะนั่งเงาวิญญาณของยงซาตัวนั่งเงาโมเต็มใจสุราอาเมงกันลานี่ยามเข้าไปวิญญาณของน้าเขาอยากอุยงจีตะคุโรบ้าสัสนี่เราป้องมือเจ้าตายไว้อาโลงูจุ้ยวันเดียดีพิสูจน์ตะคุตรงลูกชาวชาเสียพิจารณาตะคุอัตตาเสียเลยจันยิ่งแค่ยาดูเข้มงวดเดียวพากันเดียวอัตวะนิมยาขันซาสมัยนี้ยามนี้สุรสุรสุรา ฉันตามมาเลยวิมีตัวมาไม่ได้ไหนหนอวะตัวเบน่าก็เข้าป่าอ่ะเฉยไหนลุลุไล่เนี่ยดอไอ้เด็กตีรีตะคุยูดีเอ็ปเจ้าส่งตัวเราโก้ฉันตามมาไม่ยอมจีไหนเราเอาโก้พี่นี่แค่อดีนับปีรอไอ้เนี่ยตามมาสว่าจ้างใครสว่าปีรอเราชาตัวเราแค่ดีเชิดอ่ะฉันตามมาไอ้ยักษ์ก็งาบีเสร็จแล้วมาเนี่ยทั้งมามาจ้าจ้าย่าย่าเจ้าเดียวพี่ดี เยอะก็เลยจะพยองเงินดูโมตุกุดูบ่าววิเวจีกันดีบอลลูนี่นี่ล่าดีซาดีเพียยงจีมูตะคุชี้เงินดูเพียดีเอ็นจีรีสูเลียนขัดใจเอ็นจีรีกูดาวุฒิเด็กเฮดีตุขันดาปอบังอะไรยังโอกาสกันเนี่ยไปเนียจับยันเนาะช้าช้าเย่เย่ชี้เงินเขาโก้ยันนากะอเมย์อเมย์นุยอเมย์เซนี่เอาเฮดีสเปงโก้อเมย์ตัดดีอันเย่ดี ที่จีตั้งเช่นเดียวยกตัวและขนาดมีอย่างบุอันนี้ในทางเด็กเฮดีคุณรอจะไปลาไปเจ้ามาแต่กูจีกังเกอร์รู้จักลงว่าเป็นอะไรตัวบีเชื่อเลยจะพักกันดูเอามาเงาสิเลยมาเล่าดามยาโรกูเลยจะอินตาลาบีไปทัวร์ลาดีมุสิมวยปัตย์มวยเดียวเปล่าลาบีสเปนจอดอเชลาบีมุสันดาบยอดีอะไรยันนาปอร์วีเวจานีบีส่วนลูกเขยาระ เจ้าส่งเขยาอะไรกูไม่ยอมจีนายถ้าเจ้าตู้เงียบไปไม่ดีจีนายเราไม่ดีแบบเช่นไหนมาหูถ้าเอ็มมาสู้จีบ้าดินเนี่ยกงเหี้ยตู้จะจ้องพี่แม่ไปอยู่แม่อารมณ์ยังมาบีบยันจ้าแม่กาลีจะซีเอี่ยวแม่ที่จะก้าวตัดเชนลูกพี่นี่แค่ไม่ดีฮอบบี้ฉันด่าขมยามีตาจุ่นเนี่ยล้อเสียพาลูกแค่ดีเลยใส่กูท้องเสียวงาไม่ดีขี้ตัวแค่เด้ขี้กับยามาพับเพี้ยแค่เลยกามาโดนด่าสามุเพี้ยเด้ฮอบบี้ตีเหลี่ยมเขาละขมยามบารีส่งช่องเขยา
No, no. Ayah alam hobi. Kenapa tak mesti hebu le? Hobiam hobi lah. Chanda kau ni biar mesti. Di siawan sega di mekong ni tak dalele mekhan yara. Tu mondi apa dua gua tak kah dalele cini yara. Chanda senyala bi. Tamine bima ye sabanali. Kenapa tu agi diam hobi lah? Di cawi no. Turu mesti lawu. Kenapa dia ada sisa tu ayah rama? Agane sedu tu ne obi lai dan yuri sidi. Biro. Chachin wane dhabi hii so ngu cha lai bhiyan di. Di ipche bhiyako aima ipche saika nyempe nikhe ra jang koko ko saiswe ra kouchitaru le chanta lo nikhe mi di. Di ipcheko mankan jang lakhan lai nai ma chanta diya shisa shaupo ayinri gu yashi la ma ba. Shisa gulu ya ma ba. Yaku khansa niya ra ka post therapeutic disorder. PTSD, aji aje teruma sejanya yadwaro chanda adwe di seyong jiga sekutong siawenji physiologist ne Chris Consulting machakana loyadi. Mimi chito ture kwenon dwari akha turuko beronga ma nyole matake budo achi ini ne sunlu kwekwa layadi akha jangma jauseya matote sa muri de jima do songsho muri go jongsong layadi akha sejanya yad janye kedo chanda lo luri adwe amandige lu ato sekutong asinsen ba. Aduba kaisa bido le chanda ma ima piyanya debe koga dokita pekeya bimho la seyo nga rehabilitation sanda piyanle jama tansan siyan lichin bido thana ma niniya debe di seyo njiga melbo nga taitan seyo njirire taku apawen phebi chanda go kamato ta sa mu phebi chenga sa lo yaku chedu tabi chenya ti sa sa saongshao mu bini di physiotherapy chedu go lichin bido siyawane occupational therapy. Nisen tuala. Nisen loksha tuala samya mure go. Pian le lichen atong chata sebo kunyi pedi pinyashen ni. Psycho.
ไซโคโลจิสิ่งกุฏงเสียวันนี้เนี่ยอปัตย์ได้เลยจากฉันตาตัวส่งเนี่ยดีกงจ้าเสียดีอารมณ์ก็อีเทก้าที่พี่มาเป็นมาทั้งชีเหตุคุณลโลเซก้ากงนี้จีมาอาซาซาตาวันอยู่เบียดีอามูปีส่งดีอาคาเปย์วิเปย์มียาโยจิยามีโกเทนเจพีพี่ส่งนี้จ้าตัวเลยฉันตาก็รอไซโลว่ามาเว้นซาตุตีจิงกุฏาลูชินิกเฮดีฉันตามาฉันตาไซมาอจีเจตุรุมาที่ใกล้แต่ยายาเคลีบี ปมมาอาเปียเชตุเปียแล้วชาวดีกิสามาตลาดเราเจนยาดีกิสาตัวเดอลูนายยันเลยก้ามลุดอสิสานาอพมาหมุดีนี้แค่ดีฉันตามานาลาเราชีบีเชตุเนี่ยแล้วไม่ชาวไหนดีเลี้ยงงานเลยก้ามสามเราไหนดีสิสยาวเนี่ยสกัดเปียวลายาบีนะสกัดเปียวลายาบีนาตันนี่โซเลนตุสิดีตัดจวบีเลี้ยงงานเนี่ยตัดจวบจวบเราด่าจูซาราเรศิดละเนี่ยเราเนี่ยป้ามาเราเชงกันยังไงไม่ชีบีนอบี คุณรู้ตลาดจ้าไรกำไรมากำไรเช่นนี้ด้วยสิ่งที่นี่ก็มองลาบีตัวจ้าเนี่ยสิ่งก็เสียเวียนอีกอย่างเงี้ยยาวตัวแบบนี้สกัดเรียบยาวแบบนี้ไม่ก็เนี่ยไม่ขยับแบบนี้ยาวจะยืดแต่แม่ตัวใหญ่ใจแบบนี้ตัวตั้งมือเรื่อยๆสีลาแค่ดีปัตมาไปกูรังอ่ะมาหกบุไม่เช่นนายมูไม่ยอมบุรุษอ่ะยิ่งเป็นนี่แกยามาเอริปัตมาเส้นที่น่ารักก็จอลังบิดอ่ะค่ะอังก้ากูโก้ตัวตาทัดเช่น บางคนไม่เชื่อไม่เอพี่เชื่อเส้นหนึ่งเส้นนั้นเองก็ยาวชีแค่เพียงนี้ทางอาจารย์เชื่ออะไรไปงาสะสมมีลูกพี่ด่างาเมามีลูกพี่ด่างากงงาอย่างมองเนี่ยตุ้มยารู้จักมาเชื่อบุงาจะมาปารุพี่อะไรเลยตารีก้าเส้นเนี่ยตัวได้นอกจากจะตุ้ยพี่อีบางคนเส้นนั่นแบบโตมาที่นี่ยามตัวแค่ยังที่ลูกพี่มาพบบุอาเชนี่เป็นอะไรเป็นอะไรเช่นเนี่ยสาดีพี่ไม่เชื่อในนารีจีตุ้ยมีนี่เพียงนี้ สกุสยาวงาตัดเส้นเจ็บเชื่อเชื่อไปตัวดีนับนับไปเลยเส้นงาที่ประชาชนสุดอ่ะป้ามาไม่เลิกเชื่อมากันเจ็บตีเจ้าเอาเงินแต่ตัวดีกาละที่เชื่อมาต่อยงตันยงนั่งลงตาเจ้าเนี่ยตุ้มยาอภูอากูอันนี้ท้าวปั้นไม่ยาดีอ่ะค่ะตีเจ้าตียูเจ้ายูเจ้าตัวไหนดีเชื่อเนี่ยที่เส้นเลี้ยงก็จะเชื่อในแค่วิสุเลนนั่นบังอ่ะอัศจรรย์สุดอ่ะอันมันก็เล็กขนาดเจ้าเส้นก็ยาวบาบีกูกูกูอ่ะเจ็บเป็นอะไรไม่เชื่อในนารีกูสุดเอาหนารีเห
ကိုရှေ့ဆက်ရှင်သန်ရအောင်မြင်မှန်သဘောပေါက်လက်ခံလာတော့အချိန်တွင်move on လုပ်ဖို့ရှေ့ဆက်ဖို့အင်အားတွေအလိုလိုရရှိလာမှာဖြစ်ပါသည်ချမ်းသာခမရရဲ့ဘဝအယူအဆတစ်ခုကိုပြန်ပြောပါဦးဖော်ကင်းနက်ကိုကိုကိုခွင့်လွတ်တတ်ဖို့ပါအကောင်းဆုံးမယ်လူတိုင်းမှားကြတာပဲကျွန်တော်လည်းမှားဘူးတယ်ခမရလည်းမှားဘူးတယ်ကိုကိုကိုခွင့်လွတ်လိုက်မှာ move on လုပ်လို့ရမှာကံကောင်းတဲ့လူတွေအနေစုတွေမှာခမရပါတယ်အသက်ရှင်သန်ခွင့်ရနေတာလေခမရမှာဖြစ်ချင်တာတွေလုပ်ပိုင်ခွင့်လုပ်နိုင်ခွင့်တွေရှိနေသေးတယ်ဖြစ်ချင်တဲ့စိတ်တွေကိုမွေးဖို့လိုတယ်ကိုတိုင်းပြည်ပြန်ရောက်ရင်ဘာတွေလုပ်မလဲပြောရပါဦး ကောင်းဝယ်မယ်ကောင်းတယ်လေဝယ်ရမှာပေါ့ဘလို့ကားမျိုးဝယ်မှာလဲပြောပါဦးတိုယိုတာရက်ကောင်းတယ်ကျွန်တော်လည်းကြိုက်တယ်ခမရဝယ်ပြီးရင်ကျွန်တော်ကိုဓာတ်ပုံပို့ပေးလိုက်အောင်ကျွန်တော်လည်းကြည့်ချင်တယ်โอเคနော်ပြီးတော့ဘာလို့အောင်မလဲနေစရာရှာရမယ်ဒီမှာနေချင်တာလဲလှတဲ့တောင်ပေါ်မျိုးလေးတစ်မျိုးမှာဟုတ်ပြီဘာလို့လုပ်မှာလဲအိမ်သေးသေးလေးတွေစောက်ပြီးရောင်းမယ်ကောင်းလိုက်တာချမ်းသာရဲ
ตัวเองก็ชิวละเองก็ชิเกบาร์เลยตัวก็เปลี่ยนไม่ได้ไหนหนอบุละฉันตาปะคงตัวมียาลายมีดีมีตัวเป็นพิเศษฉันตาอีเสียวขากูทงมียาเส้นเส้นเอาเมียแค่ดีนอกจากฉันตาดีเสียวันจีกูทายวิบินก็รอแค่ดีที่เสียจีอีเจสุดีมันเล่าบาร์ละตัวก็ตัว ตัวเราตัวเราตัวดีสุดละมันตัวเล็กก็เอาบ่อลาบเอาเมียสวะตัวตาเดียวโลเสวยเดชะสามชาวกูตาไปเข้าร้านเดียดด้วยเสียจีอีเสด็จน้ำเนี่ยตาโกเจสุดเด่นอติเอ็มฮับยูมีดีฉันตาเนี่ยไม่ใช่เลวดายอตันตัวนั้นแค่ที่สี่ดีพี่เลยดีเด็กะจะขาดเลยพี่น้าทำโมลุอะไรน้าทำไหนโบจะช่วยสี่ดีเฉลยเด็กโกยัสเวอเชยเนี่ยอติจะยิ้มมากะฉันตาโกไปเลยดีฉันตากางกางเข้าไปดี ฉันตาเล่นเช่าเลี้ยงเป็นเนี่ยเป็นเนี่ยเช่นนี้ดีกาเลยลูกเชื่อละด้วยมากาเป็นพี่มาลานายเขยบีที่เชื่อละก็ตัวด้วยยุติตัวสิในเล่าที่ที่มองได้ทางเหตุการณ์ละจะคบเชื่อใจดีที่นายไงลูกตาเจนสานามุตาวันยูโรใจชิมุจะมาเยี่ยมชาวมุเรจ้าฉันตาดีที่เนี่ยเห็นเจ้าลุงลูกเดียวอพยพเพราะว่ากูอัดเต็มยันสาวกเส้นเต็มสิในเขยบีที่นายไงเจสุเรฉันตามาชิเขยบี
ချမ်းသာ၏အမှုကိစ္စမှာ9လတိတိကြာသွားခဲ့သည်။6လပြည့်သောနေ့ချမ်းသာဘဏ်အကောင့်ထဲကိုဒေါ်လာတန်းနဲ့ချီပြီးနေနာကြီးတွေဝင်လာခဲ့ပြီးတသက်စာဖူလုံလောင်းကသွားသောငွေမလူချင်းတော့လဲကုသိုလ်ကံအရရခဲ့ပြီးရော်ကြီးတွေငွေတွေဆိုတာဘာအရေးကြီးလဲလူကိုယ်တော်ဆွတ်လွတ်ခဲ့ရပြီပဲပြီးတော့ဒီငွေတွေကမိမနဲ့ကလေးကိုစည်သေးပြီးမှရခဲ့တာမို့ပို၍ပင်မမှတ်သေးသည်ကိုမိသားစုအလုပ်လေးတွေကျူးကျူးဆားဆားလုပ်ရင်းအေးအေးဆေးဆေးရှင်သန်သွားကြတာကမပြည့်သောဆန္ဒဒီစကားကိုချမ်းသာသည်မီဒီယာတွေကိုလည်းပြောခဲ့သည်တရားရုံးမှာလည်းပြောခဲ့သည်ဒေါ်လာတန်းချီရသည့်အမှုဖြစ်သောကြောင့်ကိုစိတ်နဲ့ကိုရှေ့နေလိုက်ပေးခြင်းသူတွေရှေ့နေတွေလည်းချမ်းသာနာအလိုလိုရောက်လာခဲ့သည်ဒီကအကိုတယောက်ကတော့စိတ်ဝင်စားသည်မဝင်စားသည်လိုချင်သည်မလိုချင်သည်ထက်ဖြစ်လာပြီဆိုမှတော့ရတဲ့ရထိုက်တာတွေရအောင်လုပ်ရမည်ရင်ဆိုင်ရမည်မှားတဲ့ဘက်ကလည်းညစ်နာချေးတေးဖို့ညစ်နာချေးပေးဖို့တာဝန်ရှိကိုရှိနေတာမို့ရှေ့နေတယောက်ရွေးကညစ်နာချေးထဲမှာရာဂိုင်နှုတ်တစ်ခုကိုပေး၍အမှုကိုဆက်လုပ်ဖို့ချမ်းသာကိုအကြံပေးခဲ့သည်ဒီလိုရေချားမြေချားမှာမြန်မာမိတ်ဆွေအတိုင်းအဝိုင်းဤမြန်မာမိတ်ဆွေအတိုင်းအဝိုင်းတွေဤဖေးမကူညီမှုအကြံဉာဏ်ပေးမှုတွေကလည်းချမ်းသာအတွက်အားတစ်ခုဖြစ်စေခဲ့တာအမှန်ပါနောက်ပြီးတော့ကိစ္စအဝဝပြပြခဲ့တာမို့ချမ်းသာတယောက်ပြည်တော်ပြန်ဖို့အစဉ်သင့်ဖြစ်နေပြီ။သူစားအပေါ်မိခို၍လိုက်ပါလာခဲ့တော့ဗီဇာကလည်း၄နှစ်ပြည့်လူပြီ။အရာအားလုံးအချိန်ခိုက်ပြီးဆုံးသွားခဲ့သည်။မပြန်ခင်တရက်ကသူစားနဲ့သမီးကိုမြုပ်နှံထားခဲ့သည့်တင်ဆိုင်ကိုချမ်းသာသွားခဲ့သည်။တိတ်ဆိတ်လှပသောပန်းချံကြီးတစ်ခုတည်းကတစ်ပင်ရိတ်ကလေးအောက်မှာသူတို့နှစ်ယောက်ကိုထားခဲ့ရတာမို့စိတ်သက်သာရာရသည်။ချမ်းသာသည်ကြောက်ပြခင်းသာသည့်ကုနှလုံးဘေးနာကမျက်ခင်းပေါ်တွင်သူ့တကူလုံးကိုပြစ်လဲချလိုက်သည်ကိုကိုခွန့်လွတ်ပါသူစားရဲ့ကိုဘဝကိုဆက်လက်ရှင်သန်မမယ်ပြောချင်တာတွေအကုန်သူပြောခဲ့သည်သူတို့ကြားနိုင်မကြားနိုင်ဆိုတာတော့မသိအပိုင်း3ချမ်းသာရန်ကုန်သို့ပြန်ရောက်ပြီးဒီကိုမပြန်လာခင်ကလေးကပြန်ရောက်လျင်ဟိုတယ်တစ်ခုမှာ3လလောက် long stay နေထိုင်ရန်အခန်းယူထားခဲ့ပြီးဖြစ်သည်ချမ်းသာမှာညီအကိုတွေရှိကြတော့လဲသူတို့မှာသူတို့မိသားစုနဲ့သူတို့ရုံးကန်လှုပ်ရှားနေကြရတော့ဘဝသမားတွေမို့သူတို့အိမ်ကန်ချင်းချင်းကြက်ကြက်ထဲတော့သွားမနေလို့တော့ကို့ကြောင့်သူများတွေဝင်ပြီမှာစိုးတော့ကြောင့်လဲပါသည်ချမ်းသာအခုနောက်ပိုင်းကိုကိုကိုတိတ်မညာတော့လူကငြိမ်နေလျင်စိတ်တွေကရွေ့ရွေ့သွားတတ်သောကြောင့်ဖြစ်သည်ဝမ်းနည်းမှုတွေအထီးကျန်ဆန်မှုတွေကချမ်းသာကိုတိုက်ခိုက်ဖို့အခွင့်အခါကိုအမြဲချမြောင်းနေတတ်ကြသည်ဒါကြောင့်အတိတ်ကိုလည်းတိတ်မတွေးဖြစ်တော့ရှိမှဘာတွေလုပ်သွားမည်ဆိုတာကိုသာအစီအစဉ်တွေချပြီးတတ်နိုင်သမျှလှုပ်လှုပ်ရှားရှားတက်တက်ကြွကြွနေဖို့ကိုသာအာရုံထားသည်ဒီတလအတွင်းအရေးကြီးတာကနေစရာအတိတ်တကျတစ်ခုရအောင်ရှာရမည်ကွန်ဒိုလေးတစ်ခန်းလောက်ဝယ်ရမလားနားအေးပါအေးမြို့ပြင်လိုနေရာတစ်ခုမှာအိမ်သေးသေးလေးနဲ့ခြံွက်ကလေးဝယ်ရင်ကောင်းမလားစဉ်းစားရမည်ပြီးတော့လှုပ်ဖို့ကင်ဖက်တီဟောင်းကျွမ်းဟောင်းတွေနဲ့ပြန်လည်ဆက်သွယ်မည်အိမ်ချမ်းကြီးဝယ်ရောက်ကိစ္စလေးတွေလည်းစိတ်ဝင်စားမိတာမို့ဈေးကွက်အခြေအနေကိုစနီးနာခြင်းသည်ရောက်သည့်နေ့ကလေးကချမ်းသာတရက်မှမနာအာတိတရှိတာလေးတွေစားသည်အာရပါရပင်စားသည်ဘာမဆိုစိတ်နှစ်ပြီးတတိလွတ်မနေအောင်လှုပ်တက်ခဲ့သည်အမျိုးတွေကိုသွားနှုတ်ဆက်သည်တူတွေတူမတွေကိုမှုတ်ဖို့ပေးသည်ကျဲမှာမိမိနဲ့တင့်တော်တော့အာကစားနည်းများကိုပြန်ကစားသည်ကားဝယ်ခြင်းသောကြောင့်ကားပြခန်းတွေလိုက်ကြည့်သည်ဘဏ်ကိစ္စတွေငွေကြေးကိစ္စတွေလုပ်ရသည်လူကျင်နေရာတွေစည်ရင်ပြုစုသည်နှစ်ပတ်အစွဲမှာချမ်းသာလူကျင်တော့Toyota Rush latest model ကိုရအောင်ဝယ်နိုင်ခဲ့သည်စိတ်ကူးထားခဲ့သောနှက်ပြရောင်ရသဖြင့်ပျော်သွားမိသည်ကားကိုမမောင်းကြည့်ခင်ကလေးကဩစတြေးလျကဆရာဝန်ကြီးသတိပေးထားတဲ့အတိုင်း bad memory မကောင်းသည့်အမှတ်တရတွေပေါ်လာနိုင်သည်လုံးဝဆက်မတွေ့နဲ့သတိထားခုကိုကိုအတန်တန်သတိပေးခဲ့သည်ကားကလက်ကကားမောင်းစတီယာရင်ကိုကင်လိုက်ချိန်မှာလုံးဝသတိလက်လွတ်ဖြစ်မသွားအေးအေးဆေးဆေးမောင်းနိုင်ခဲ့သည်ဆရာစီကိုပြောထားတဲ့အတိုင်းကားဘေးမှာတပ်ပုံရိုက်ပြီးအီးမေးဖြင့်ပို့လိုက်သည်ကျေးဇူးရှင်ဆရာဝမ်းသာမှာတေးချသည်အီးမေးစစ်တိုင်းချမ်းသာကြီးမသိစိတ်သည်မမစီကများတစုံတရာစာတိုးလေးတစ်ဆောင်ဖြစ်ပို့ထားလိမ့်မလားမျှော်မိသည်မမနဲ့ချမ်းသာမှာ Facebook တွေဘာတွေလဲမသုံးကြသူမို့အီးမေးနဲ့သာဟိုးအရင်အလုပ်လုပ်စဉ်ကလေးကအဆက်အဆက်ရှိခဲ့သည်နောက်ဆုံးချမ်းသာရေးခဲ့သောအီးမေးလ်ကဩစတြေးလျသို့ရောက်ခါစားကမမစီကဘာမှပြန်မလာပဲဆရာကြီးစီကသာပြန်စားလာသည်ထို့နောက်ပိုင်းဆရာကြီးအမှုကိစ္စကြောင့်ချမ်းသာရန်ကုန်ရောက်မမနဲ့နောက်ဆုံးတွေ့ခဲ့ရသည်ဒီနောက်ပိုင်းလုံးဝအဆက်အသွယ်မရှိတော့တာမို့၃နှစ်ကျော်ပင်ကြာခဲ့ပြီသမီးလေးတစ်ယောက်နဲ့မမဘလို့များနေမှာပါလဲ
တခါတည်းမိတ်ဆွေလိုစိတ်မျိုးဖြင့်တတိယမိတဲ့တာမျိုးကိုဝင်ခံသည်ဒီနေ့တော့ချမ်းသာရွှေတကုံဖျားတို့တက်လာခဲ့သည်အင်ဂျင်ဘန်တွေတွေ့တော့ကြောင့်တပွေကြီးဝယ်လိုက်သည်ချမ်းသာဖျားရှိခိုးတိုင်းသူစားနဲ့သမီးလေးအတွက်အမြဲအမြတ်အတန်ပေးဝေသည်ဖျားရဲ့တရားရဲ့ရောက်တော့လဲစိတ်အေးချမ်းရသည်တိုက်တိုက်ဆိုင်ဆိုင်ဖျားမှာလှုပ်ဖို့ကင်ဖက်မိတ်ဆွေတို့နဲ့ပြန်ဆောင်သည်မအီနီလာဖျား
အမျိုးသမီးကနောက်သို့လှည့်ကြည့်ရင်ဇဝေဇဝါဖြစ်နေသည်။ချမ်းသာနေကမျက်မှန်ကိုချွတ်လိုက်တော့မှပါဇက်အဟောင်းသားနဲ့မျက်လုံးပြူးသွားတော့သည်။မဲ့ကြီးကျွန်တော်ချမ်းသာလေ။ဟဲကိုချမ်းသာကြည့်တရဲလာချောက်တယ်လို့ပဲဝါလို့ချောလို့ပဲဘယ်တော့မှပြန်ရောက်လဲကိုချမ်းသာ။မဲ့ကြီးနေပါဦးထိုင်ပါဦးဗျစကားလေးပါလေးပြောပါဦး။အမြဲချစ်စရာခင်စရာပြုံးရွှင်ဖော်ရွေတတ်သောမဲ့ကြီးကိုလက်မောင်းရင်းကနေမင်းငါပါဖရာဝိပုဆောင်အနောက်ဘက်သို့ချမ်းသာဆွဲခေါ်လာခဲ့သည်စကားတွေကပြောမဆုံးပေါတော်တုံးတော်မမဆိုသောစကားလုံးတွေခဏခဏကြားရတော့သည်မမကဆရာကြီးကိစ္စပြီးကလေးကအလုပ်တွေအကုန်လျှော့လိုက်တာပဲသမီးလေးတယောက်မွေးတယ်ကလေးငယ်တုန်းမှအမေရိကထွက်သွားတာပဲကြားထဲမှာတစ်ခေါက်ပဲပြန်လာတယ်သူ့အိမ်ကြီးကိုဥရောပစားတောက်ဆိုင်ဖွင့်ထားတဲ့ကိုချမ်းသာ fine dining တွေပဲသွားကြည့်ပါဦးအဲ့ဒီမှာကိုရဲလွင်ရှိတယ်သူပဲ run ပေးနေတယ်အိမ်ချမ်းမြေလဲလုပ်သေးတယ်အဲ့ဒါကတော့အရင်ကမက်ကြီးပြပဲခုထိဆက်လုပ်ပေးနေတယ်။ကိုသိန်းဟန်တို့ကိုချမ်းသာတို့ဆိုတာတကယ်လက်ယုံနေနော်။ဘဝတွေကလည်းစမ်းကြဲလိုက်တာ။ဆရာကြီးရောမမရောတိတ်တနာစရာကောင်းတာပဲ။ပတ်စံတွေရှိရနဲ့နော်။ဒီလိုပါပဲမအီးရဲ့။ပြည့်စုံတဲ့ဘဝဆိုတာမရှိပါဘူး။ဖြစ်လိုက်ရင်အိမ်မက်တောင်ထဲမမက်ဘူးတဲ့ဟာရီကြီးပဲ။ဟာရီကြီးဇက်တိုက်ပဲ။ကျွန်တော်လည်းဘာထူးလို့လဲမအီးရဲ့။မအီးကချမ်းသာကြီးခြေထောက်တစ်ဖက်ကိုအာနန္ဒာနဲ့ပင်ကြည့်သည်။ကိုချမ်းသာတို့အကြောင်းလဲမတ်ဤကြားရတာစိတ်တွေမကောင်းလိုက်တာတကယ်ပါငါမောင်ရဲ့ကိုချစ်တဲ့ခင်တဲ့သူတွေအဆင်ပြေပျော်ရွှင်ကြပါစေပဲဆုတောင်းမိတယ်ဒါနဲ့ကိုချမ်းသာနဲ့မမအဆက်အသွယ်ရှိလားမရှိတာကြားပါပြီဗျာအမှုပြီးကလေးကပဲဆက်သွယ်လိုက်လေသူတွေ့ချင်းရှာမှာမတ်ဤကသဘောယိုးဖြင့်ပြောလိုက်ချင်းဖြစ်တော့လဲချမ်းသာရင်ထဲမှာတော့နှွေးကနေဖြစ်သွားရသည်ခမ ्या သူ့ကိုတွေ့အောင်ပြန်ရှာတဲ့နဲ့စိတ်ကူဆရာဝန်ကြီးဤစကားတန်ကိုရင်ထဲမှာနှွေးထွေးစွာပြန်လဲကြားရောင်လာမိသည်မိတ်ဆွေအဖြစ်နဲ့တော့မမကိုနှုတ်ဆက်ဖို့ဒီလောက်တောင်ဝင်လေးနေရတာလေချမ်းသာကိုဖာသာကိုမေးခွန်းထုတ်ကြည့်မိသည်ဘလို့ပဲဖြစ်ဖြစ် fine dining restaurant ဖွင့်ထားသည်ဆိုတော့မမတို့အိမ်ကြီးကိုအိမ်ကြီးစီတွားကြည့်ဖို့တော့အဆုံးဖြတ်ထားလိုက်မိသည်ပန်းဆက်လန်းစာအုပ်တိုက်ကထုတ်ဝေပြီးဆရာမမောဟော်စီရေးသားထားတဲ့ဆက်ရံရှိသေးသည်အပိုင်း6ကိုတင်ဆက်လုပ်ပြီးပါပြီနောက်ဆက်ခဲ့သူအားလုံးကိုကျေးဇူးတင်ပါတယ် audio book by set